တန်ဃာတော်များကိုပင့်ဖိတ်ပြီးဆက်ကတ်တဲ့နေစွန်းအလှူမှာတာလီကုံရှိန်တို့ကလှူအားဌာနအနေနဲ့ကုသိုလ်ပါဝင်ယူခဲ့တဲ့ဆိုတဲ့သရုပ်ဆောင်နေတို့မင်္ဂလာပါပရိသတ်ကြီးရေသရုပ်ဆောင်နေတို့ကတော့အနုပညာလောကမှာပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိပိုင်ဆိုင်ထားတဲ့အကယ်ဒမီများရှင်မင်းသားတလက်ပဲဖြစ်ပါတယ်နေတူဟာသူ့ရဲ့နှုပညာသက်တမ်းတစ်လျှောက်မှာရုပ်ရှင်ဇာတ်ကားကြီးတွေရိုက်ကူးနေတာမို့သူ့ရဲ့အိမ်နောက်ရေးကိုအသက်40မှာအဆုံးဖြတ်နိုင်ခဲ့ပြီးမိသားစုဘဝကိုတည်ဆောက်နိုင်ခဲ့တာလည်းဖြစ်ပါတယ်။ဒီနေ့ဒီမှာဆိုရင်တော့နေတူကသူ့ရဲ့နေအိမ်မှာတန်ဃာတော်များကိုနေစွန်းဆက်ကက်လှူဒန်းခဲ့တဲ့အမတ်တရဓာတ်ပုံလေးတွေကိုမျှဝေလာခဲ့ကဒီနေ့မှာတော့ပရိရွတ်ဖတ်ပူဇော်ခြင်းနဲ့တန်ဃာတော်များအားနေစွန်းဆက်ကက်လှူဒန်းခြင်းအလှူလေးမှာတားကုန်ချိန်တိုးလေးမှာလောအားဌာနနဲ့ကုသိုလ်ပါဝင်ခဲ့ပါတယ်။ကောင်းမှုကုသိုလ်အဆုစုလိုအားလုံးအများရကြပါစေဆိုပြီးဓာတ်ပုံလေးတွေနဲ့တကွာချပြလာတာပဲဖြစ်ပါတယ်။နေတူကတော့တန်ဃာတော်များကိုနေအိမ်မှာပင့်ဖိတ်ပြီးဆက်ကက်တဲ့နေစွန်းအလှပွဲမှာတားလေးကုံချိန်တူကလှူအားဌာနအနေနဲ့ပါဝင်ကူညီခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးလည်းနေတူတို့မိသားစုရဲ့ကုသိုလ်လေးတွေကိုကြည့်ရှုပြီးကုသိုလ်တွေထပ်တူရရှိသွားမယ်လို့ထင်ပါတယ်ရှင်။တရားဆောင်နေတူထွန်းထွန်းရဲလေးတို့နဲ့တချင်းဆိုဖျော်ပြခွင့်ရတဲ့အတွက်အမတ်တရလေးတွေကိုမျှဝေလာခဲ့တဲ့ဆိုတော့ရွံ့မြတ်သူမင်္ဂလာပါပရိသတ်ကြီးရေပရိသတ်တွေကအယွန်းလို့ချစ်စလို့နဲ့ခေါ်ကြတဲ့ဆိုတော်မလေးရွံ့မြတ်သူကတော့လူငယ်မိန်းကလေးတွေအကြိုက်တချင်းကောင်းလေးတွေကိုတီဆိုတတ်သူတယောက်ဖြစ်ပါတယ်ရွံမြတ်သူဟာအခုဆိုရင်အိမ်အောင်ကြသွားပြီဆိုပေမဲ့သူမဝါသနာပါတဲ့နှုပညာလုပ်တွေကိုဆက်လက်လုပ်ကိုင်နေလျက်ရှိတာပဲဖြစ်ပါတယ်ပြီးခဲ့တဲ့မက်လ21ရက်နေ့မှာတော့အဆိုတော်ရွံမြတ်သူကတရုတ်ဆောင်နဲ့အဆိုတော်ရဲလီထွန်းထွန်းတရုတ်ဆောင်နေတိုးလို့နဲ့အတူတူဖျော်ဖြေပွဲတစ်ခုမှာဖျော်ဖြေခွင့်ရရှိခဲ့တာပဲဖြစ်ပါတယ်။ရွံမြတ်သူကတချင်းဆိုဖျော်ဖြေပွဲတွေအများကြီးဖျော်ဖြေခဲ့ဘူးပေမဲ့သူမကြိုက်ရတဲ့မင်းသားတွေနဲ့ဖျော်ဖြေခွင့်ရရှိခဲ့တာကြောင့်တော်တော်လေးကိုဝမ်းသာပီတိဖြစ်နေတာလည်းဖြစ်ပါတယ်။ရွံမြတ်သူကတော့ရဲလေးနဲ့ TV စီစဉ်တွေရိုက်ကူးရင်ခင်မင်ထားပြီးသားဖြစ်ပေမယ့်တရုတ်ဆောင်နေတူတရုတ်ဆောင်ထွန်းထွန်းတို့နဲ့တော့ပထမဦးဆုံးချိန်ဆုံတွေ့ခွင့်ရရှိခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းရွံမြတ်သူတို့နှုပညာမွန်သမားတွေရဲ့ပုံရိပ်လေးတွေကိုကြည့်ရှုပြီးသဘောကျနှစ်သက်မယ်လို့ထင်ပါတယ်ရှင်။မိခင်ကြီးကွယ်လွန်ခြင်းဆယ်နှစ်ပြည့်နှစ်ပတ်လည်အလူအတွဲရည်စူးပြီးလူဝေရောက်တထောင်စာနေလေစာလူတန်းခဲ့တဲ့ဆိုတဲ့တရုတ်ဆောင်ပညာဖုံးပြေမင်္ဂလာပါပရိသတ်ကြီးရေနှကန်းထူထူလေးနဲ့မိန်းကလေးတွေရဲ့အသေးတွေကိုဖန်ဆားထားနိုင်တဲ့တရုတ်ဆောင်ပညာဖုံးပြေးကတော့အနုပညာလောကမှာပရိသတ်အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။သမောရဲအကယ်ဒမီပြိုင်ပွဲမှာပြိုင်ပွဲဝင်တယောက်အနေနဲ့ပါဝင်ခဲ့တဲ့ပညာဖုံးပြေးဟာအခုဆိုရင်တော့တရုတ်ဆောင်တယောက်အနေနဲ့ပါနှုပညာလမ်းကြောင်းပေါ်မှာကောင်းမွန်စွာရပ်တည်နိုင်နေပြီပဲဖြစ်ပါတယ်။ပညာဖုံးပြေဟာလူငယ်တယောက်ဖြစ်ပေမဲ့အလူတန်းတွေကိုမကြခဏပြုလုပ်လေးရှိသူဖြစ်ပြီးဒီကနေ့မှဆိုရင်လည်းသူ့ရဲ့မိခင်ကြီးရဲ့အတွက်ရည်စူးပြီးအလူလေးတစ်ခုပြုလုပ်ခဲ့ကြအောင်ပြောလာခဲ့တာပဲဖြစ်ပါတယ်။ပညာဖုံးပြေကဒီနေ့ကျွန်တော်အမေဆယ်နှစ်ပြည့်နှစ်ပတ်လည်ရည်စူးအလူအဖြစ်ကိုကြီးပရာဟိတအဖွဲနဲ့အတူလူဝေရောက်တထောင်စာအလူလေးလူခဲ့ပါတယ်ခင်ဗျာ။ကျွန်တော်ကအယောက်600မှတည်ပြီးကျန်အယောက်400ဖြည့်လူပေးတဲ့အကူနဲ့အမတွေကိုလည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။နောက်နောက်လည်းအများကြီးထက်လူခွင့်ရရပါစေခမညာဆိုပြီးပြောလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ပညာဖုံးပြေကတော့သူ့ရဲ့မိခင်ကြီးကွယ်လွန်ခြင်းဆယ်နှစ်ပြည့်အတွက်ရည်စူးပြီးကုသိုလ်ကောင်းမှုတွေကိုပြုလုပ်နေလျက်ရှိတာပဲဖြစ်ပါတယ်။ပညာဖုံးပြေရဲ့မိမိလည်းတားငယ်လေးရဲ့ကုသိုလ်အတွက်ကောင်းရမွန်ရာဘုံဘွားကနေတာလူခေါ်ဆိုနိုင်မယ်လို့ထင်ပါတယ်။ပရိသတ်ကြီးလည်းပညာဖုံးပြေရဲ့ကုသိုလ်ကောင်းမှုတွေအတွက်တာလူခေါ်ဆိုပေးခဲ့ပါအောင်ရှင်။ကောင်းကင်ကြီးကိုပြန်အားပေးရပါမယ်ဒီပုံလုံးနဲ့ပြောကိုယ့်ရဲ့အားပေးတော့အားသာနေပါဘာကံတော့ပြောတူရဲတော်သားလေးဖြစ်တဲ့သားလေးကုံရှင်တူရဲ့တနည်းပြည့်မင်္ဂလာအိမ်ခံပွဲခန္ဓာကို Novotel Yangon Mass Hotel မှာကျင်းပခဲ့ကြတဲ့တရုတ်ဆောင်နေတူနဲ့မတ်သဲစုမြတ်ရွှေမင်္ဂလာပါပရိသတ်ကြီးနိုင်ငံကျော်တရုတ်ဆောင်တယောက်ဖြစ်တဲ့တရုတ်ဆောင်နေတူကတော့ယနေ့ချိန်ထိလည်းပရိသတ်တွေရဲ့အားပေးချက်မှုကိုရရှိထားပြီးရုပ်ရှင်ဇာတ်ကားကြီးတွေများစွာကိုလည်းလက်ခံရိုက်ကူးနေစေမင်းသားတစ်လက်ဖြစ်ပါတယ်။အသက်40ကျော်မှအိမ်နောက်ရေးကိုစတင်စဉ်းစားခဲ့တဲ့နေတူကရခိုင်လူမျိုးတယောက်ဖြစ်တဲ့မတ်သဲဆွေမျက်ရွှေနဲ့လက်ထပ်ခဲ့ပြီးရုပ်ရှင်စရာအိမ်နောက်ရေးလေးကိုတည်ထောင်ခဲ့တာလည်းဖြစ်ပါတယ်။
နေတိုးနဲ့မတဲဆွေမျက်ရွှေတို့ကတော့အသက်ရှင်အဖြစ်ကလေးယူရမယ့်အရွယ်ကိုရောက်နေပြီလဲဖြစ်တာကြောင့်မင်္ဂလာဆောင်ပြီးပြီးကျင်းပါပဲကလေးတန်းယူခဲ့ကတာလီကုံရှင်တို့ကိုမွေးဖွားခဲ့တာဖြစ်ပါတယ်ဒီနေ့ဇန်နဝါရီလ20ရက်နေ့ကတော့နေတိုးရဲ့တာလီကုံရှင်တို့ခေါ်ဆန်ဆိုင်ရဲ့အသက်တနည်းပြည့်မွေးနေ့လေးဖြစ်ပြီးအဆိုပါမွေးနေ့ပွဲကိုကန်နာဆောင်ဖြစ်အောင်ကျင်းပခဲ့ကြတာလ
ဒီအောင်ဆောင်နေတူကတာလီရဲ့တနှစ်ပြည့်မွေးနေ့ပွဲကိုနိုဗိုတယန်ကွန်မတ်ဟိုတယ်မှာကျင်းပခဲ့တာဖြစ်ပါတယ်။နေတူရဲ့တာလီကုန်းရှင်တူရဲ့မိင်္ဂလာအခမ်းပွဲကိုနေတူရဲ့ညီကိုမောင်နှမတွေများစွာလဲတက်ရောက်ခဲ့ကြတာဖြစ်ပါတယ်။ နေတူရဲ့တာလီကုန်းရှင်တူရဲ့မိင်္ဂလာအခမ်းပွဲကိုနေတူရဲ့ညီကိုတွေဖြစ်ကြတဲ့တေယောဆောင်ကြကြဘူးတေယောဆောင်ထွန်းထွန်းနဲ့တခြားသောနှစ်ပညာရှင်တွေဖြစ်ကြတဲ့တေယောဆောင်နေမျိုးအောင်တေယောဆောင်စံထွန်းတို့ကလည်းပါဝင်တက်ရောက်ပြီးခဲ့ကြတာပဲဖြစ်ပါတယ်။ဖေဖေမိမိဖို့ဖို့ဖွားဖွားရိသားမကအားလုံးရဲ့ချစ်ခင်နှစ်သက်ခြင်းကိုခံရတဲ့တာလီကုန်းရှင်တို့တယောက်လေးယခုတနှစ်ပြည့်မွေးနေ့လေး
ဒီနေ့ဒီဒီယိုအစီအစဉ်ကိုအဆုံးထိရောက်ပြီးရတော့ မင်္ဂလာပါပရိသတ်ကြီးတရားဆောင်မြင်သားကြောင့်နေတို့ကတော့ကယ်ဘီစုရီကိုလည်းလက်ဝဲပိုင်ဆိုင်ထားပြီးပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိထားတဲ့ထိတ်တန်းမင်းသားတစ်လက်ပဲဖြစ်ပါတယ်နေတို့ဟာအခွင့်ဆိုရေးအိမ်နောက်ရသားကြနေတာဖြစ်ပြီးချစ်စရာကောင်းတဲ့တာလီတယောက်ကိုလည်းရရှိပိုင်ဆိုင်ထားပြီးပဲဖြစ်ပါတယ်နေတို့ရဲ့ဇနီးကလည်းအရန်ချော့ပြီးနေတို့နဲ့လည်းလိုက်ဖက်မှုရှိတာကြောင့်
ပြီးတော့ဒီနေ့ဆိုရင်တော့ဒီနေ့ပြီကျောင်းသားအနေချင်းကိုလည်းလက်ခံရိုက်ကူးပေးနေတာပဲဖြစ်ပါတယ်မိသမီးလေးတယောက်လိုအပြစ်ပြောစရာမရှိအောင်ချောမောလှပသူလည်းဖြစ်တာကြောင့်နေတို့ရဲ့ဇနီးမတဲဆွေမျက်ရွှေကလည်းအခုဆိုရင်တော့လူပညာလမ်းကြောင်းပေါ်ကိုတစားတစားနဲ့ရောက်ရှိလာခဲ့တာလည်းဖြစ်ပါတယ် ဒီတစ်ခါမှာဆွေရင်လည်းနေတို့ရဲ့ဇနီးမောင်နှံကရခိုင်ရိုးရာကောင်းလျှောက်ရေးကြောင်ညာလေးကိုရိုက်ကူးခဲ့ပြီးအဆိုပါကြောင်ညာလေးမှာတော့ရခိုင်စကားလေးနဲ့ပြောဆိုကကြောင်ညာခဲ့တာကြောင့်ပရိသတ်တွေကလည်းအကြိုက်တွေးခဲ့ရတာဖြစ်ပါတယ်နေတို့ရဲ့ဇနီးမောင်နှံကတော့ရခိုင်တိုင်းရင်းသားတွေလည်းဖြစ်ကြတာမို့သူတို့ရဲ့ဘာသာစကားနဲ့ကြောင်ညာလေးရိုက်ကူးတဲ့အခါပရိသတ်တွေကတမျိုးဆန်းနေပြီးသ
နှစ်သက်မယ်လို့ထင်ပါတယ်ရှင်အေးဗီဒီယိုရှင်ကိုအဆုံးထိရပြပြီးရတော့ပြည့်စုံများအတံပါတွေအားလုံးတာယာပြည့်စုံဘဝတည်ကိုမိုင်ဆိုင်နိုင်ကြပါစေ